မင်္ဂလာပါအခုကျွန်တော်တို့က LCCI Level-2 ရဲ့မှာ O question တွေက2019 2019 စက်တင်ဘာ series ရဲ့မှာနံပါတ်4ပုဒ်စာလေးကိုကျွန်တော်တက်ကြပေးပါမယ်ဟုတ်ပြီဆိုတော့အခုနံပါတ်4မှာသူကဒီ reso ဘက်ကဘာပြောထားလဲဆိုတော့ဒီ A ရဲ့ D ရဲ့ E ရဲ့ F နဲ့ပတ်သက်ပြီးတော့ data A နဲ့ပတ်သက်ပြီးတော့လာဘာပြောထားဆိုရင်ဒီသူ့ရဲ့မှာ31 December 2018မှာရှိတဲ့ information တွေ revenue က9,960,000 ရှိပြီးတော့ cost of sale က2,5,200 gross profit 3,24,000 နဲ့ trade receiver ရဲ့ trade price ဆိုပေးထားတယ်ဒါက EPO အတွက်အဲဆိုဘက်ကကျွန်တော် question မှာ A နဲ့ပတ်သက်ပြီးပါမေးထားလဲကျွန်တော်ကြည့်ကြည့်အောင် calculate the following ratio ဆိုပြီးတော့ alpha ratio တွေတက်ခိုင်းထားတယ်Numeric ratio ကတော့ gross profit as a percent of revenue margin ပေါ့ credit to decimal place တက်သမား2နေရာယူပါအဲဆို margin ဆိုတော့ကျွန်တော်တို့တွက်ကြည့်အောင်အဲတို့ရမှာ ratio ဘက်ကောက်စာလေးကိုကြည့်ပြီးတော့ margin ဖြစ်တဲ့အတွက်ကျွန်တော်တို့ကဘယ်မှာတက်မှာဆိုရင် gross profit ကိုဒီမဲ့ revenue နဲ့စားမယ် gross profit က3,200,000နဲ့မှာ4,000 revenue က9,960,000နဲ့စားအဲ့ဒါကို100နဲ့မြှောက်လိုက်ရင် percentage ရမယ်56.25ပေါ့အဲဆိုနံပါတ်1ကဘယ်လောက်ရမှာဆိုရင်56.25ဆိုပြီးတော့ရတော့ပဲဒါက gross profit to revenue percentage နောက် gross profit as a percentage ရော cost of sale market percentage တသမ2နေရာလိုချင်တာဟုတ်ပြီအဲ့ဆိုကျွန်တော်တို့ကြည့်ကြည့်အောင် gross profit to cost of sale ဆို gross profit ဖြစ်တဲ့3,24,000ကို cost of sale ဖြစ်တဲ့2,52,000နဲ့စားမယ်100နဲ့မြှောက်လိုက်မယ်128.57အဲ့တော့ 128.57ဆိုပြီးတော့အဖြေထုတ်ပေးမယ် percentage လေးနောက်ကထည့်ပေးရမယ်နောက်တစ်ခုကဗာမေးထားလဲဆိုတော့ account receivable collection period issue 360 day in year တစ်နှစ်မှာ360ရှိရလို့ယူဆပြီးတော့တွက်ခိုင်းတာ account receivable collection period တွက်ချင်တာဟုတ်ပြီအဲ့ဆို account receivable collection period ဆိုတော့တဲ့မှာ data မှာကြည့်အောင် trade receivable ဒီမဲ့ credit sale ဖြစ်တဲ့ revenue နဲ့စားမယ်trade receivable က9,000နဲ့မှ400 revenue က9,900,000နဲ့မှ6,000နဲ့စားမယ်အဲ့ဒါကိုသူပြောတယ်360နဲ့ပဲမြောက်မယ်ဒီက44 day ရတယ်အဲ့တော့ဒီမှာ44 day ဆိုပြီးတော့အဖြေထုတ်ပေးလိုက်ပေါ့နောက်တစ်ခုကသူက account pay တွေပဲ payment period assume 360 day in a year တစ်နှစ်မှာရပောင်း360ရှိရလို့ယူဆပြီးတော့ trade pay တွေပဲ payment period ကိုတွက်ချင်တာ trade pay တွေပဲ payment period ဆိုတော့ trade pay ကိုဒီမဲ့credit ပါချီနဲ့စားမှာပေါ့ဟုတ်ပြီနော်အဲ့တော့ trade pay တွေပဲဆိုတော့ကျွန်တော်တို့ကဒီတွေ့ရမှာ rest ထဲမှာသွားကြည့်အောင် pay တွေပဲ 29,300 ရှိပြီးတော့ပါချီကပါချီမရှိဘူး sorry ပါချီမရှိတော့ cost of sale နဲ့စားမယ် 2,52,000 နဲ့စားအဲ့တော့ကျွန်တော်တို့ကသူက360နဲ့မြောက်မှာ360နဲ့မြောက်တော့39ရက်ဆိုပြီးတော့ရတယ်အဲဆို39 D ဆိုပြီးတော့အဖြေလေးထုတ်ပြလိုက်ရမယ်နော်ဟုတ်ပြီနောက်တစ်ခုကဗာမေးထားလေကျွန်တော်ကြည့်ကြည့်အောင် state one other property ratio နောက်ထပ် property ratio တစ်ခုပြောပြပါတယ်ဒီပေါ်မှာ gross profit ratio ပြောထားရဆိုကျွန်တော်က net profit ratio ပြောလို့ရပါပေါ့ဟုတ်ပြီနော် property ratio က4ခုတောင်ရှိရလေနောက်ထပ်ဆိုရင် net profit ရှိတယ် ROC ရှိတယ်အဲ့တော့ net PRFI profit to revenue percentage နောက်တစ်ခုကဘာရှိရဆိုရင် IETY return on CPIDN capital EMPLOY capital employ လည်းရှိတယ်အဲ့ဒီကကြိုက်တဲ့တစ်ခုဖြေလို့ရ state one other liquidity ratio နောက်ထပ် liquidity ratio အခြား liquidity ratio တော့ဒီမှာ account receivable နဲ့ account payable ဆိုတော့ general liquidity ratio ဆိုတော့ current ratio လို့ဟုတ်လား asset debt ratio ဖြေလို့ရတယ်နောက်တစ်ခုက rate of inventory turnover လည်းဖြေလို့ရတယ်ဒီထဲကတစ်ခုဖြေပေးလိုက်ပေါ့ဟုတ်ပြီနော် Identify the accounting concept apply when a trust treat expenditure over 75 as a capital expenditure 95တဲ့ပို့တဲ့ expense ကိုသူက capital expenditure အနေနဲ့ပြမယ်ဘယ်ယူဆကြအောင်လဲအဲ့တော့ကျွန်တော်တို့က cost တွေကများလာပြီဆိုရင် negative asset လောက်တာဒီဘယ် concept ကြောင့်ဆိုရင်ကျွန်တော် material concept ရဆိုရင်တမိုးနဲ့ပစ္စည်းတွေ capitalize မလုပ်ရဘူးအဲ့လိုပြောထားအဲ့ဒါကျွန်တော်တို့က
တကယ်လို့85အောင်နဲ့နော် UO expand ပြမယ်85တက်များရင်နော် capital expand ပြမယ်ဆိုသူ့လုပ်ငန်းမှာဒါကသတ်မှတ်ထားအဲ့ဒီပြန်မှတ်တက်ရအောင်ဆိုရင် material concept ရအားကြောင့်မလို့ number D ကိုဖြည့်ပေးရမယ် Identify the accounting concept apply when they always use the same method of the depreciation နိုင်ငံဆက်တွေမှာတန်မိုးလျှော့တက်တဲ့နီလန်းကတစ်ခုတည်းပဲအမြဲတမ်းသုံးရတယ်နော်တူညီတဲ့နီလန်းပေါ့နော်တူညီတဲ့နီလန်းကိုပဲအမြဲတမ်းသုံးရတယ်အဲ့ဒါဘယ်ယူဆကြောင်တော့အဲ့ဒါက consistency concept ရ consistency concept ရနော်ဒီ business ရဲ့လုပ်ငန်းမှာရှိတဲ့ accounting policy ရဲ့ method တွေကနော် must be constant in the future နာဂတ်မှာပါဆိုအမြဲတမ်းပဲ constant ဖြစ်နေရမယ်ဆိုပြီးတော့သူရဲ့အယူဆရှိတယ်အဲ့တော့ private journal entry journal ရိုက်ခိုင်းတယ်to record the purchase of the photocopier ဝယ်နဲ့ပတ်သက် journal ရိုက်ပြပါ narrative is required အညွှန်းနဲ့လိုတယ်တဲ့အဲ့ photocopier ဝယ်နဲ့ပဲ journal ရိုက်ပြပါဆို photocopier ဝယ်နဲ့ပတ်သက်ပြီးတော့သူ့ရဲ့ information ဘာတွေပေးထားလဲကျွန်တော်ဖတ်ကြည့်အောင်အောက်မှာ D နဲ့ E ဖြူအတွက် January 2019မှာ A က purchase photocopier တစ်ခုဝယ်လိုက်တယ်2400နဲ့ဝယ်လိုက်တယ် A ဘက် deposit 6500ပိုင်းချက်6500ကိုတော့သူကချက်လက်မှတ်နဲ့ပေးလိုက်တယ်။ The balance ကျန်တဲ့လက်ကျန်19500ကိုတော့ being finance fund and 8% loan repayable in few in 5 year ကျန်တဲ့ငွေတော့သူက finance ကနေမှာ 8% loan အနေနဲ့ချင်းငွေအနေနဲ့ထားလိုက်မယ်လေပြောတာ။ကျန်တဲ့ငွေချင်းငွေနဲ့ထားမယ်6500တော့ချက်ချင်းဆက်လိုက်မယ်။အဲ့ပုံစံနဲ့သူက photocopy ကြီးကိုဝယ်မှာ။အဲ့ဝယ်လိုက်တာဆို photocopy asset ကြီးဝယ်လိုက်တာ photocopy ကြီးတိုးလာမယ်။ asset တော့ဆို debit photocopy မှာတော့ debit တော့ဟုတ်တာလေအဲ့ဆိုရင်သူ့ကိုပေးရမယ့်ငွေကထပ်သွားမှာဆို bank credit 2400လုံးမပေးရအောင်6500ပဲပေးရမှာ6500ပဲထည့်မယ်ကျန်တဲ့19500ဒီဘာနဲ့ထားမှာစီလုံးချင်းငွေနေနဲ့ကြံခဲ့မှာအဲကြောင့်လုံးဆိုပြီးတော့12500ဆိုထပ်ပြဟုတ်ပြီအဲ့ဆိုအဲ့ဒါလေးကျွန်တော်တို့ဂျာနယ်ရိုက်ကြည့်အောင်ဒိတ်ကတော့သူပေးထားတဲ့ဒိတ်လေးပဲတရက်နေ့ဒိတ် photocopy မှာ debit 2400ဘန်မာ credit 6500ဖြစ်ပြီးတော့ကျန်တဲ့ချီဥစ္စာက19500က 8% လုံးနေနဲ့ထားခဲ့တယ် narration ရေးပြပါဆိုအညွှန်းရေးပြလိုက်မယ် credit purchase ရော photocopier ပေါ့ photocopier ကျွေးဝယ်တာကိုစီးရင်သွင်းတာဟုတ်ပြီနော်နောက်တစ်ခုကဗာမေးထားလဲဆိုတော့ဆက်ကြည့်တော့ calculate the annual interest for annual charge တနှစ်စာ charge တွေတွက်ပြပါ number 1 interest ကိုတွက်ချင်တာ number 2 က interest အတိုးတွက်ချင်တာအတိုးဆိုတော့ကျွန်တော်တို့ကကြည့်ကြည့်အောင်သူချင်းငွေက19500အတိုးက 8% ဆိုတော့19500 8% နဲ့မြောက်ရင်ရပြီပေါ့အဲ့တော့19500ကို 8% နဲ့မြောက်လိုက်ပေါ့အဲ့တော့1000နဲ့မှ400ရတယ်သူကတနစ်စာလေးပဲတွက်ခိုင်းတာနော် depreciation တနစ်စာတွက်ပြပါအဲ့တော့ depreciation နဲ့ပတ်သက်ပြီး information ဖတ်ကြည့်အောင် photocopier has a useful life of 6 year တတန်း6နှစ်ရှိမယ်ပြန်ရောင်းရင်6000ရမယ်အဲ့တော့ cost က scrap value ကိုနော် useful life နဲ့စားပြီးတော့ depreciation တွက်လို့ရအဲ့တော့2400နဲ့က6000နော်6နဲ့စားလိုက်မယ်အဲ့တော့ depreciation က3000ရတယ်ပေါ့နောက်တစ်ခုကတော့သူကစာမေးထားပါ assess the effect on AMR probability and cash flow of purchase of the motor vehicle ကြီးဝယ်လိုက်တဲ့အတွက်သူ့ရဲ့မှာ probability နဲ့ cash flow ဘာတွေဖြစ်သွားစေလဲပေါ့ the probability နဲ့ပတ်သက်ရင်တော့သူကဘာဖြစ်သွားမလဲဆိုတော့ probability က improve ဖြစ်လာမယ် it will not be pay rent $5000လားတလားတော့ငါရန်က9000ပေးရမယ့်ကိစ္စကိုသူမပေးရတော့ဘူးဖြစ်တဲ့အတွက်profit တွေတက်လာမယ် however he will have depreciation as an expense which may exceed the cost of rent ဒါပေမဲ့သူဘာလို့ရှိနိုင်လဲဆိုရင် depreciation တော့ရှိသေးတယ်အဲ့ depreciation ကတစ်ခါကျရင် rent တက်လဲများခြင်းလဲများလာနိုင်တာပဲ cash flow ဘာဖြစ်နိုင်လဲလို့မေးထားတာ initially cash flow က will deteriorate ဟလားကနဦး cash flow ကဘာဖြစ်သွားမှာဆိုရင်ကျသွားမှာပဲဘာလို့ဆိုရင် SE will had to pay $3000တာရီဆိုစတာကြီး$3000ပေးပြီးတော့ဝယ်လိုက်တာဖြစ်တဲ့အတွက် however he will no longer have the cost renting the bank in subsequent year
နောက်ပိုင်းနှစ်တွေမှာတော့နှစ်စဉ်ငှားရမ်းကပေးရတဲ့ကိစ္စတွေတော့ရှိမှာမဟုတ်တော့ဘူး cash flow နဲ့ပတ်သက်ပြီးပြောပြတာဟုတ်နော်သူကဒီမှာပြောပြထားတာသူကမော်တော်ကားကြီးဝယ်လိုက်မယ်လက်ရှိမှာသူကမော်တော်ကားကို9000နဲ့ငှားနေရတယ်အဲ့မော်တော်ကားရဲ့ cost က3000တန်နေအဲ့ဒါကိုချက်လက်ဘက်နဲ့ပြေးဝင်မယ်အဲ့ဒါပတ်သက်ပြီးဘာဖြစ်သွားနိုင်လဲလို့သူကမေးတာဟုတ်ပြီနော်အဲ့ဒါပတ်သက်ပြီး profit လေးရတိုးလာမယ်ဘာလို့ဆိုရင်ငှားရမ်းကမပေးရလို့ဒါပေမဲ့လေ depreciation ကလည်းငှားရမ်းကတည်းများချင်လဲများနေတတ်တာပဲပေါ့ cash flow ကတော့တေချာလေးရော့မှာပဲဆက်စားခြင်းတော့ဒါပေမဲ့နောက်ပိုင်းမှာတော့ငှားရမ်းကနဲ့ပတ်သက်တဲ့အကြာကြီးကုန်မယ်နော်နှစ်ရှည်လာများစွာကုန်မယ်ငှားရမ်းကနဲ့ပတ်သက်တဲ့ကိစ္စတွေကတော့မကုန်တော့ဒါလေးတော့တက်တော့သွားမယ် Okay ဒါဆိုရင်တော့ဒီလောက်ပါပဲသူမိထားဟုတ်ကဲ့ပါကျေးဇူးတင်ပါတယ်